မရဘူရာမျိုးကျေးဇူးတော်ရှင်မဟာကန္နာယုံဆရာတော်အရှင်ဇနကာမိဝန္တယကိုကျင့်အဘိဓမ္မာအပိုင်း12ပညာမန်စာပေတကြွန်းသူတို့၏မန်ကိုပညာမန်ဟုခေါ်၏စာပေပညာသည်မသိသည်ကိုမသိမှန်းသိ၍သိသည်ကိုသိမှန်းသိဖို့ရာအလိမ္မာပေးသောပညာ။ပေါင်းသင်းဆက်ဆံရ၌ယဉ်ကျေးဖို့ရာအလိမ္မာပေးသောပညာသည်။သို့ပါလျက်ထိုပညာကိုအကြောင်းပြု၍မတော်မတရားကြီးမားသောမာမာနဖြစ်ရခြင်းမှာလွန်စွာရှက်ဖွယ်ကောင်းလာ၏။ယခုကာလ၌သူများထံမှတစ်ဆင့်သင်ယူ၍တတိယသောစာပေပညာလဲထူးခြားသောအတက်မဟုတ်သေးပါ။เจ้าญีญุ่ยเสียก้องถั่นตินจ้ายะเหลียงอเมียเป็นตัดหน่ายบาอีตุภิ่ยอเจ้ามญีญุ่ยตะภิ่ยมะตินจ้ายะดูอธุญันท้ายดูเมียวโกต่วยยะดออคาหม่อมหมอวาจ้วมิอสาตะนาจินนากิยุนาตะพุดาตุหมอตะเส้นตินปะเปพุดาตินมาดิชีโรงอะอตอทินช้าดอเสียรอตะบ้าดิလွန်ခဲ့သောဘဝကစိတ်ရှိလက်ရှိစာချဘူးသဖြင့်ယခုဘဝမှာလောကဓမ္မနှစ်ဌာန၌ထင်ရှားကျော်ကြသောကျမ်းတက်ပုဂ္ဂိုလ်ကြီးတစ်ပါးဖြစ်လာရပါတည်းထို့ကြောင့်တက်သည့်သောပညာကိုတန်တရာအတွက်အသုံးပြုကြပါလေစာပေပညာဤလမ်းနှစ်သွဲယခုခေတ်အတ္တမွေးဝမ်းကြောင်းနဲ့သက်ဆိုင်သောလောကီပညာတို့သည်ငကိုကပင်အတ္တမွေးဖို့လမ်းကိုမှန်းပြီးဖြစ်၍စိစစ်ဖွယ်မလိုပါသာသနာဝန်ထမ်းယဟန်တော်များ၏ပိဋကတ်စာပေပညာမှလမ်းနှစ်သွဲဖြာနေပုံကိုထင်ရှားပြပါဦးမည်အောက်လမ်းစာပေတက်လျင်နမဲကြီးလာလိမ့်မည်လူတန်းကျင်သူပေါ်လာလိမ့်မည်ဆိုတဲ့ငံเจ้าတို့အကောင်းအမွန်ရလိမ့်မည်သူတစ်ပါးအပေါ်မော့မော်နိုင်မည်စာပေတက်လျင်မိသူကိုမျှလူမထင်ပဲလှုပ်ချင်ရာလှုပ်နိုင်မည်ဤသို့စသဖြင့်လောဘဒေါသမာနကိုအခြေခံ၍စာပေတင်ကြကြ၏တင်ပြတော့အခါ၌လဲမူလရည်ရွယ်ချက်အတိုင်းလက်ပေါ်အောင်ကြိုးစား၏သူတစ်ပါးအပေါ်မော့မော်စော်ကားတတ်၏သူတို့ပညာသင်ကြားမှုပညာတက်သိမှုအောက်လန်းသွားဖို့အကြောင်းမကောင်းပူကြီးတာဖြစ်သည်ထိုကဲ့သို့စိတ်ထားဖြင့်စာပေသင်ကြားမှုအစားအိတ်နေခြင်းကပင်တော်သေးဤဟုကြံ့ခံ၌ဆိုသည်အထက်လန်းစာပေတက်လျင်ဖျားရှင်ဤတရားတော်ကိုသိရလိမ့်မည်သူတစ်ပါးအားတဆင့်ပို့ချမည်စာပေပိဋကတ်ဤဟူသောမှန်အပြင်ဝဲအစင်မပြတ်ကြည့်ရှု၍မိမိစိတ်နေစိတ်ထားကိုဖြူစင်ဖြောက်မတ်မြင့်မြတ်အောင်ပြင်ဆင်မိဤသို့စသောရည်ရွယ်ချက်ဖြင့်တင်၍တက်မြောက်သောအခါလဲပစ္စည်းလက်လာပါတကားတကားမှပေါမမှုများကိုဂယုမဆိုင်ဘဲမူလရည်ရွယ်ခြင်းအတိုင်းပင်ကြိုးစား၏ထိုပုဂ္ဂိုလ်ဤစာပေသင်ကြားတက်မြောက်မှုမျိုးကအထက်လန်းသို့တက်လှမ်းဖို့အကြောင်းအကောင်းကြီးသာဖြစ်ပါသည်အချို့မှာကစာပေမတက်ခင်ကစိတ်ထားမတက်၍ဆောင်မိုးပွဲအောင်လို့ချင်းနမဲကြီးလို့ချင်းစသောရည်ရွယ်ချက်များရှိတော်လဲစာပေတက်မြောက်သောအခါအရာရာစိတ်ပြောင်း၍စိတ်ကောင်းနှလုံးကောင်းရှိထိုပုဂ္ဂိုလ်ကရည်မပြည့်ခင်ဘောင်ပင်ခတ်နေသောရည်ဦးသည်ရည်ပြည့်သောအခါငြိမ်သက်လာသလိုဖြစ်သည့်အတွက်အထက်တန်းသို့တက်လှမ်းဖို့အကြောင်းလမ်းကောင်းရသူပင်ဖြစ်သည်ငယ်ရွယ်သူဟူသည်မျှတို့စာတက်သောအခါဤကဲ့သို့လမ်းကောင်းရကြပါစေအစင်မန်အလှကုံအတွက်မန်တက်ခြင်းကိုအစင်မန်ဟုခေါ်၏ရှိဘောကဒေါသနေပါခြင်းပန်းစသည်တို့ကိုလှူဒန်းခြင်းဖျားကြောင်ဝင်စသည်တို့၌အမိုက်တုတ်တင်ရှင်းလင်းခြင်းစသောကုသိုလ်ကောင်းမှုကြောင့်ယခုဘဝ၌ပယိတ္တအလေ
တင့်တယ်ဝန်းဆက်အစင်းထွက်ခြင်းမှာမန်တက်ပြီဆိုလျင်တက်လောက်ပါပြီသည်တို့ရတွင်မိမိအဖြစ်ဟောင်းကိုပြန်ပြောင်း၍မှန်းဆသောအခါဒေါသကင်းစင်စိတ်ကြည်လင်၍ရေလူပန်းလူချင်းစသောကုသိုလ်ကောင်းမှုရှင်သူတော်စင်ဖြစ်ခဲ့ဘူးရာကယခုဘဝရောက်မှအလှကိုမန်တက်၍သူတပဖက်မထင်နိုင်အောင်ဟန်ကြီးပန်ကြီးမလုံးတယ်မှာလာပါတော့ကိုတွင်း၌တန်ရှင်းသောစိတ်အစဉ်ကိုမွေးမြူကအရာရာတိမ်မွေ့လျက်အိန္ဒြေရှင်သူတော်စင်ဖြစ်အောင်တတိထား၍ကြိုးစားတင်ပါသည်အချုပ်တတိပေးချက်အချုပ်မှာနိဗ္ဗာန်ဆံဝင်ပြီးသောသူတော်စင်ကြီးတို့သည်ယခုပြခဲ့သောဇာတိမံစသည်တို့တက်ပြီးဆိုလျှင်မိုးထိအောင်လေကားမထောင်ပဲတတ်နိုင်ကြပြီမန္တလအောင်မင်းဘင်းမိဖုရားတို့၏လက်ပေါ်တွင်ကြီးပွားရသောမင်းကြီးမင်းသားများဖြစ်ကြသည်ပညာဘက်ကလည်းမောဒရာသူခမိန်စသည်ဖြင့်ကပ္ပဆန်ချင်းချိုးတော်မူခဲ့သည်မျိုးသမီးများဘက်ကလည်းဥပလုံဝခေမာစေတော်ရာစသောသူတော်ကောင်းအမျိုးသမီးတို့မှအမျိုးဥစ္စာပညာဘက်၌ဒါမကအလှဘက်ကလည်းတကပ္ပလုံးမျက်နှာဖုံးများဖြင့်ဖြစ်ကြပေသည်သူများလောက်အထက်တန်းကြသောအမျိုးသားအမျိုးသမီးတို့သည်သူတို့၏မျိုးရိုးဇာတိစသည်တို့အတွက်မာမာနမတက်ကြပါဘဲလျက်ဒီလိုယုံတော့ခြုံတိုင်းတွေ့နိုင်တဲ့အစာတန်ငါးစာ၏ငါးသားသားရှိသူများကရှိစုမဲ့စုစုရရသောဇာတိပညာဥစ္စာအစဉ်ဖြင့်ကျက်စုပင်မင်းမူနေခြင်းမှာနက်နက်နဲနဲတွေ့လျင်လေးလေးပင်ပင်ရှက်ဖွယ်ပါတကားထို့ကြောင့်နှလုံးလေးပင့်၏ဘဝင်မြင့်သူအလားထောင်လွှားတက်ကြွမာမာနဖြစ်ခြင်းသည်သူတစ်ပါးတို့မြင်မြင်ကပ်ဖွယ်ရာအကျိုးမဲ့ကိုသာဖြစ်စေုံသာမကနောက်နောက်ဘဝတို့၌အမျိုးညံ့ဖို့အကြောင်းမကောင်းတသက်ဖြစ်ရကားဇာတိပညာဥစ္စာအစဉ်အပြည့်ရောက်တဲ့လောက်ထက်တန်းရောက်နေတော့လဲနောက်နောက်ဘဝအစဉ်စဉ်၌မြင့်တစ်ထက်မြင့်ဖို့အရေးကိုသာရွယ်ကို၍အစွဲကျိုးသောမွေဥကြိုကျိုးသောနွားခြေတုပ်အဆုအလားကဲ့သို့တက်ကြွသောမန်းဆွဲကိုနှုတ်ပယ်နှိမ်ချိုးနိုင်ကြပါစေသာအပိုင်း၁၂ပြီးပြီ